တရားမထိုင်နိုင်သူတို့အတွက်ဝိပဿနာအားထုတ်နည်းဝိပဿနာအားထုတ်ခြင်းကြတော့လဲအသက်အရွယ်အိုမင်းလာ၍တရားမထိုင်နိုင်သောသူတွေမိမိယောဂနဲ့ကျန်းမာရေးအခြေအနေတွေကြောင့်တရားမထိုင်နိုင်ကြသူတွေအနေနဲ့မိမိတို့တရားအားမထုတ်နိုင်တာတွေကိုတွေးပြီးစိတ်ဓာတ်ကျစရာမလိုပါဘူးအဲ့ဒီလိုတရားမထိုင်နိုင်တဲ့ဓမ္မမိတ်ဆွေတို့အတွက်တင့်လျော်တဲ့ဝိပဿနာအားထုတ်နည်းကိုတင်ပြပေးမှာဖြစ်ပါတယ်ခုလိုဝိပဿနာအားထုတ်နည်းတွေကိုဖော်ပြတဲ့ဒီစာစုကိုဓမ္မမိတ်ဆွေတို့အနေနဲ့ဖတ်ရှုပြီးအခုချက်ချင်းပဲတရားအားထုတ်ကြတာဖြစ်ဖြစ်အားတဲ့အခါကျမှအားထုတ်တာပဲဖြစ်ဖြစ်နောက်မှအားထုတ်ဖို့အတွက်ကြိုပြီးဘူတုတ္တစုဆောင်တာပဲဖြစ်ဖြစ်လက်ရှိတရားအားထုတ်နေကြတဲ့ဓမ္မမိတ်ဆွေတို့မိမိတို့ရှုမှတ်နေတာကိုခုလက်ငယ်အထောက်အခုဖြစ်စေတာပဲဖြစ်ဖြစ်အခုလိုရေးသားဖော်ပြနေတဲ့ဓမ္မဒါနဟာတန်တရာလွတ်မြောက်နိုင်ရေးအတွက်ကောက်ယူတမြင်စာလောက်ပဲဖြစ်မယ်ဆိုရင်တောင်မှဓမ္မမိတ်ဆွေတို့အတွက်အကျိုးဖြစ်ထွန်းမှုကိုရရှိပါလိမ့်မယ်လို့ယုံကြည်မိပါတယ်ပုထုဇဉ်ဆိုတာကမိမိတို့ပြုခဲ့တဲ့ကံအကြောင်းတရားတွေအပေါ်မူတည်ပြီးတန်တရာမှာကျင်းလေနေခဲ့ရတဲ့အလျောက်လူရယ်လို့ဖြစ်လာတဲ့အခုဘဝမှာလဲဘဝအတွေ့အကြုံအမျိုးမျိုးကိုခံစားဆန်စားရင်းနုပြတဲ့အတက်အရွယ်နဲ့အခုအချိန်ကစပြီးဒါနသီလတရားဘဝနာအားထုတ်နေကြဒူတွေရှိသလိုအသက်ကြီးလာအိုမင်းပြီးခန္ဓာကိုယ်ကမတန်ဆွမ်းတဲ့အချိန်ကြမှာတံဝေကတွေရပြီးတရားဘဝနာတွေအားထုတ်လာကြတဲ့သူတွေလည်းရှိကြပါတယ်ခုခေတ်တရားအားထုတ်ကြတဲ့သူတွေထဲမှာတော့အဲ့ဒီလိုအိုမင်းလာတဲ့အချိန်ကြမှာတရားအားထုတ်ကြတဲ့သူတွေများပါတယ်တကယ်တော့အဲ့ဒီလိုအသက်အရွယ်အိုမင်းလာတဲ့အချိန်ဆိုရင်တရားရှုမှတ်ရမှာအခက်ခဲများစွာကြုံကြရပါတယ်ဘာဖြစ်လဲဆိုတော့တရားအားထုတ်တယ်ဆိုတာကခန္ဓာကိုယ်ရှုရတဲ့အလုပ်ဖြစ်ပါလေ။အဲ့ဒီတော့ဒီအတက်နဲ့ဒီခန္ဓာဟာမလိုက်နိုင်ပါဘူး။ယောဂဗျာတွေကလည်းထူပြောလာတယ်။စသည်ဖြင့်တရားကြာကြာမထိုင်နိုင်လို့တရားမဖြစ်ကြတဲ့သူတွေကဒုနဲ့ဒေပါပဲ။ဝိပဿနာအားထုတ်ရမှာဣရိယာပုတ်၄ပါးနဲ့အားထုတ်လို့ရပါတယ်။ပုံစံ၄မျိုးရှိပါတယ်။ဒါဟာဖျားဟောတော်မူခဲ့တဲ့ဣရိယာပုတ်၄မျိုးဖြစ်ပြီးမိမိကြိုက်နှစ်တက်ရာကိုရှုမှတ်နိုင်ပါတယ်။ဒါပေမဲ့ရှေးအရိယသူတော်စင်တွေနဲ့တန်ဃာတော်တွေကတော့ထိုင်နည်းနဲ့တရားအားထုတ်ကြတာကိုအတင့်ညောဆုံးလို့ဆိုကြပါတယ်။ဘာဖြစ်လို့လဲဆိုတော့ထိုင်ပြီးတရားအားထုတ်တာဟာတမာတိရဖို့လွယ်ကူစေလို့ပါ။ဓမ္မမိတ်ဆွေတို့တည်တဲ့အတိုင်းတရားအထုတ်ရမှာဣရိယာပုတ်၄ပါးကတော့လျောင်းချင်းဣရိယာပုတ်လူတိုင်းကြိုက်မယ်လို့ထင်ပါတယ်ဒါပေမဲ့တမာတိနည်းနည်းရတာနဲ့အိပ်ပျော်သွားစေနိုင်ပါတယ်တရားထူရဖို့ခက်ခဲနိုင်ပါတယ်နံပါတ်၄ရက်ချင်းဣရိယာပုတ်ဒီနည်းနဲ့ရှုမှတ်နိုင်ပါတယ်ဒါပေမဲ့အသက်ကြီးသူတွေယောဂရှိသူတွေကတော့ကြာကြာမရက်နိုင်ကြပါဘူးနံပါတ်3သွားချင်းဣရိယာပုတ်ရှုမှတ်ရမှာတမာတိဖြစ်ရန်ခက်ခဲတတ်ပါတယ်4ထိုင်ချင်းဣရိယာပုတ်တမာတိရရန်လွယ်ကူစေပါတယ်အဲ့ဒီဣရိယာပုတ်၄မျိုးအနက်ထိုင်ချင်းဣရိယာပုတ်ကအသင့်ရောဆုံးရှုမှတ်ခြင်းအဖြစ်အစဉ်အဆက်ဆရာသမားများကိုယ်တိုင်ကျင့်သုံးတဲ့ဤစနစ်ဖြစ်ပါတယ်အဲ့ဒီလိုထိုင်ချင်းဣရိယာပုတ်ဟာတမာတိရဖို့လွယ်ကူတယ်ဆိုပေမဲ့လဲကြာကြာထိုင်ပြီးအားထုတ်မှသာတမာတိဖြစ်စီမှာဖြစ်တဲ့အတွက်ခုနပြောတဲ့အသက်အရွယ်ကြီးသူတွေယောဂဗယရှိသူတွေအတွက်အခက်ခဲဖြစ်စီပါတယ်ဒါကြောင့်တရားမထိုင်နိုင်သူအတွက်ရည်ရွယ်ပြီးမြတ်စွာဘုရားသခင်ဟောကြားတော်မူထားတဲ့တရားတော်များနဲ့အညီဣရိယာပုတ်၄ပါးပါတဲ့စင်ကြံကမ္မထာနဲ့ဝိပဿနာအာထုံဤကိုတရားမထိုင်နိုင်တဲ့တော့မိတ်ဆွေတို့အတွက်ရည်ရွယ်ပြီးဖော်ပြလိုက်ပါတယ်စင်ကြံလျှောက်ပြီးတရားမှတ်တယ်ဆိုတာအလွယ်ပြောရရင်
ချလန်းတိုင်းကိုတိပြီးလန်းတာပါအဲ့ဒီလိုပြောရမှာဖြစ်ပါတယ်လူတော်တော်များများဟာလမ်းလျှောက်တဲ့အခါတိုင်းမှာချေလန်းနေလမ်းခဲ့ကြပါတယ်ဒါပေမဲ့မတိပဲလမ်းနေကြခြင်းပဲဖြစ်ပါတယ်အဲ့ဒီလိုမတိတဲ့ချေလန်းတွေကိုအတိကပ်ပြီးလမ်းနိုင်ဖို့အတွက်စင်ညာလျှောက်ပြီးတရားမှတ်ခိုင်းတာပဲဖြစ်ပါတယ်စင်ညာလျှောက်ပြီးတရားမှတ်တာနဲ့ပတ်သက်လို့အာနာပါနကိုစင်ကျင်ခြင်းအပိုင်းဣရိယာပုတ်ကိုစင်ကျင်ခြင်းအပိုင်းတို့ကိုတည်တတ်ပြဋ္ဌာန်းထားတာကတော့မဟာတတိပဋ္ဌာနတုတ်တော်မှာမပါပါဘူးဒါပေမဲ့ဣရိယာပုဂ္ဂိုလ်ဆင်ခြင်ခြင်းဆိုတဲ့အပိုင်းမှာတော့သွားရင်လဲသွားတယ်လို့သိရမှာဖြစ်ကြောင်းရုပ်အပေါင်းရဲ့အမှုရာလှုပ်ရှားမှုများကိုအရှိအတိုင်းသိရမှာဖြစ်ကြောင်းတတိတမန်စင်နဲ့ဆင်ခြင်ခြင်းအပိုင်းမှာလဲသွားတာလာတာရက်တာထိုင်တာအိတ်တာနိုးတာစသည်တို့ကိုသိရမှာဖြစ်ကြောင်းစသည်ဖြင့်ဟောပြောထားတာရှိပါတယ်အဲ့ဒီလိုဟောကြားချက်တွေကိုကိုးကားပြီးတော့ဇင်းဉဏ်လျှောက်ပြီးမှတရားမှတ်တဲ့နည်းနဲ့ပတ်သက်လို့ဘုရားနည်းနဲ့ကိုးကားပြီးပညာရှိအစဉ်အဆက်တွေရဲ့နည်းတွေနဲ့ဖတ်ရှုသမားကိုပြန်လည်တင်ပြရမယ်ဆိုရင်ဇင်းဉဏ်လျှောက်ပြီးတရားမှတ်လို့တဲ့ယောဂီကအရင်ဆုံးတိတ်ဆိတ်ငြင်တက်တဲ့နေရာမှာရှိတဲ့မတူလွန်းမရှည်လွန်းတဲ့လျှောက်စရာလမ်းတစ်ခုကိုရွေးချယ်ဖို့လိုပါတယ်။ယာတိဥဒ္ဓတိတ်မအေးရင်တော့ခြေအိတ်ကိုမဝတ်ပဲလျှောက်ကြည့်စေချင်ပါတယ်။ဓမ္မသာခြေဘွားရဲ့ခံစားမှုအထိအတွေ့ကိုအလွယ်တကူသိရှိနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ပြီးတော့ခန္ဓာကိုယ်အနေအထားကိုပြင်ဆင်ရပါမယ်။လျှောက်မဲ့လမ်းရဲ့အစပိုင်းမှာမတ်တပ်ရပ်ပြီးမိမိရဲ့ရှေ့လေးတောင်ခန့်လောက်ပဲကြည့်တဲ့အနေထားနဲ့မျက်လောက်ကိုချကလက်နှစ်ဖက်ကိုတော့လက်ဘဝနှစ်ဖက်ကိုမတိမတာကတ်ထားရင်ခန္ဓာကိုယ်ရဲ့အရှိမှပဲချထားနောက်မှပဲနောက်လက်ပြစ်ပြီးပဲထားလက်ပိုက်ပြီးထားရင်ထားအဲ့ဒီလိုပြင်ဆင်ပြီးတာနဲ့စိတ်ကိုခန္ဓာကိုယ်မှာစုစည်းထားရပါမယ်စင်စံလျှောက်ဖို့စတင်ဖို့ခြေစုံရက်နေတဲ့အခိုက်မှာလဲရက်နေတဲ့အနေအထားတစ်ခုလုံးကိုစိတ်ထဲကနေမြင်အောင်ကြည့်ပြီးရက်တယ်ရက်တယ်လို့အရင်ဆုံးတိမှတ်ရပါမယ်ပြီးတာနဲ့ခြေလမ်းတွေလမ်းတာကိုတိမှတ်ရပါမယ်မလမ်းခင်လမ်းချင်တဲ့စိတ်ကိုလမ်းချင်တယ်လမ်းချင်တယ်လို့မှတ်ရပါမယ်အဲ့ဒီလိုမှတ်ပြီးတာနဲ့စလန်းတဲ့ခြေလန်းကစပြီးဘယ်လန်းတယ်ညာလန်းတယ်လို့လန်းတဲ့အမူအရာကိုစိတ်ကတထပ်တီးတိအောင်မှတ်ပေးရပါမယ်ဒါမှမဟုတ်ကြွတယ်လန်းတယ်ကြွတယ်ချတယ်ဆိုတဲ့အချက်နှစ်ချက်ကိုလည်းမှတ်နိုင်ပါတယ်အစပိုင်းမှာတော့ဘယ်လန်းနေညာလန်းနေဆိုတဲ့အချက်နှစ်ချက်ကိုပဲအလန်းနဲ့အမတ်တထတီးဖြစ်အောင်မှတ်ပေးဖို့အရေးကြီးပါတယ်လန်းနေအခါအယမ်းမြအောင်လန်းဖို့မလိုအပ်ပါဘူးမနေမမြန်လေးပေါလူမှာတယောက်ခြေလန်းလန်းနေတဲ့ပုံစံလေးဆိုအတော်လောက်ပါပဲအဲ့ဒီလိုအမတ်နဲ့လန်းရင်မိမိလျှောက်တဲ့လန်းဆုံးတဲ့နေရာမှာခြေနှစ်ဘက်စုံရပြီးရက်တယ်ရက်တယ်လို့ရက်နေတဲ့အနေအထားကိုစိတ်နဲ့မြင်အောင်ကြည့်ပြီးခဏမှတ်ကြည့်ရပါမယ်ပြီးမှခန္ဓာကိုယ်လှဲ့တဲ့အခါမှာလဲမလဲခင်လဲခြင်းနဲ့စိတ်ကိုလဲခြင်းတယ်လဲခြင်းတယ်လို့အရင်မှတ်ပြီးလဲနေတဲ့အခါမှာလဲလဲတယ်လဲတယ်လို့မှတ်ပြီးရပါမယ်ပြီးတဲ့နောက်အဲ့ဒီနေရာမှာချက်ချင်းမလန်းသေးပဲခဏခြေစုံရက်ကရက်တယ်ရက်တယ်လို့မှတ်တိပေးရပါမယ်အဲ့ဒီလိုခဏမှတ်ပြီးလမ်းဖို့လှုပ်တဲ့အခါမှာလဲခုနပြောသလိုလမ်းကျင်တဲ့စိတ်ကိုအရင်မှတ်သားပြီးလမ်းတဲ့ခြေလမ်းကစတင်ကအလန့်နဲ့အမှတ်ကိုတထက်တဲကြအောင်မှတ်ပေးရမှာဖြစ်ပါတယ်ဒီနေ့အတိုင်းဘယ်လမ်းနေညာလမ်းနေဆိုတဲ့အချက်နှစ်ချက်ကိုပဲပ
ဖြည်းဖြည်းနဲ့မှန်မှန်အမတ်နိုင်အောင်မတ်နိုင်ပြီဆိုရင်တော့အမတ်ကိုစိတ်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 နဲ့မတ်တဲ့အနေနဲ့ကြွားတယ်လမ်းတယ်ခြတယ်ဆိုပြီးသုံးချက်မှတ်နိုင်ပါလေအဲ့ဒီအခါမှာလဲစတင်ကခြေစတင်နဲ့ခြေတော့ကစပြီးလမ်းဖို့ခြေဖွားနဲ့ကြွားတဲ့အခါကြွားတယ်ကြွားပြီးလမ်းတဲ့အခါလမ်းတယ်လမ်းပြီးခြတဲ့အခါခြတယ်လို့သုံးချက်မှတ်ကြည့်နိုင်ပါလေပုံမှန်လမ်းနဲ့ဘယ်ညာခြေလမ်းကိုပဲအသေးစိတ်အနေနဲ့ခြေတစ်ဖက်ချင်းမှာလမ်းတဲ့ခြေလမ်းတိုင်းကိုကြွားတယ်လမ်းတယ်ခြတယ်ဆိုတော့သုံးချက်မှနီးနဲ့မှတ်တဲ့စင်းကြံလျှောက်နီးပဲဖြစ်ပါတယ်အဲ့ဒီသုံးချက်မှနီးကတော့အမှတ်စိတ်သွားတာဖြစ်တဲ့အတွက်ခြေလမ်းတွေမှာလည်းအလိုလိုနေသွားမှာဖြစ်ပါတယ်နေသွားရင်လည်းနေပါစေအဓိကကတော့အလန့်နဲ့အမှတ်မပြတ်ဖို့ပဲဖြစ်ပါတယ်ကြံတဲ့မှနီးကတော့ရှေ့နှစ်ချက်မှတ်တဲ့နီးအတိုင်းရက်နေတဲ့အခိုက်မှာလည်းရက်တယ်လဲတဲ့အခါမှာလဲလဲကျင်တဲ့စိတ်ကိုအရင်မှတ်ပြီးလဲနေရင်လဲလဲတယ်စသည်ဖြင့်မှတ်ပြီးလမ်းတဲ့ခြေလမ်းတိုင်းကိုတိပြီးခြေလမ်းလမ်းလိုက်တိုင်းမှာမှတ်ပြီးနေုံပါပဲအဲ့ဒီလိုစဉ်ကြံလျှောက်တဲ့တရားမှတ်တဲ့အခါမှာယောဂီတွေအဖြစ်များတာကတော့အစပိုင်းမှာလမ်းတဲ့ခြေလမ်းနဲ့အမှတ်နဲ့လွဲနေတတ်တာကများပါတယ်တခါတလေလမ်းလိုက်တာကဘေးချီမှလိုက်တာကညာလမ်းနေဆိုတဲ့အမှန်မျိုးလမ်းပြီးမှဘယ်လမ်းနေညာလမ်းနေစသည်ဖြင့်မှလိုက်မိတာမျိုးလမ်းရင်းနဲ့ခန္ဓာကိုယ်ကရင်းရင်သွားတာမျိုးစသည်ဖြင့်ဖြစ်တတ်ပါလေအဲ့ဒါမျိုးတွေကတော့အမှတ်မနိုင်သေးတမာတိမခိုင်စိတ်မငြိမ်သေးခင်ဖြစ်တတ်တဲ့တဘုံမျိုးပဲဖြစ်ပါလေဒါကအကျင့်မရှိသေးလို့ဖြစ်တဲ့အတွက်စိတ်ဓာတ်ကြရစရာမလိုပါဘူးတိတိကျကျတတိဝရိယထားပြီးတော့လေ့ကျင့်ပေးမယ်ဆိုရင်အမတ်မှန်ပြီးတမာတိတီလာမှာဖြစ်ပါလေတခါတလေတချို့ကလမ်းနဲ့ခြေလမ်းနဲ့လှောက်ရှားမှုတဘောကိုတကယ်မသိမမှတ်မိပဲစိတ်ထဲကနေပြီးဘယ်လမ်းနဲ့ညာလမ်းနဲ့ဆိုပြီးရေရွတ်နေတတ်တာရှိပါတယ်အမှန်တော့ရေရွတ်နေဖို့မဟုတ်ပဲလမ်းနဲ့အမှုအရာကိုအရှိအတိုင်းတည်နေဖို့ကအဓိကဖြစ်ပါလေရည်တွက်နေတဲ့ပုံစံမျိုးမဖြစ်စေပဲကိုယ့်ရဲ့ခြေလမ်းတဲ့ဆိုတာနားလေနေဖို့ဖြစ်ပါလေနောက်ပြီးတော့စဉ္ညာလျှောက်နေရင်ခုနကပြောတဲ့ခြေအိတ်မစွတ်ထားတဲ့ခြေဘွားပြင်တွေဟာကြမ်းပြင်နဲ့ထိတွေ့တဲ့အတွေ့ဖြစ်ပေါ်လာတဲ့ခံစားမှုသဘောလေးရှိတတ်ပါတယ်အဲ့ဒီအခါမှာအဲ့ဒီခံစားမှုသဘောကိုအရှိအတိုင်းတိမှတ်ပေးရမှာဖြစ်ပါလေခြေဘွားကြွတဲ့အခါကြွတဲ့အမူအရာရဲ့ကြွလိုက်တဲ့အတွက်ဖြစ်သွားတဲ့ခံစားမှုရဲ့ကိုအရှိအတိုင်းတိမှတ်ပေးရမှာဖြစ်ပါတယ်။လမ်းတဲ့အခါခြားတဲ့အခါဘယ်လမ်းတဲ့အခါညာလမ်းတဲ့အခါစတဲ့လှူရှားမှုတွေကိုလည်းခြေဘွားပြင်ရဲ့ခံစားမှုတဘောခြေတောက်ရဲ့လှူရှားမှုတဘောသူဖြစ်ချင်နေတဲ့အတိုင်းလေးပဲပို့ပို့ပွားပါမတ်တိပေးရမှာဖြစ်ပါတယ်ဆမ္မကစားမှာတော့ဘယ်သူဖြစ်ဖြစ်ခြေလမ်းတွေရဲ့လှူရှားမှုတွေရဲ့ခြေဘွားရဲ့ခံစားမှုတွေရဲ့လို့ကွဲကွဲပြားပြားမတ်လို့မရတတ်ပါဘူးနောက်တော့ကောင်းကောင်းမတ်တိလာပါလိမ့်မယ်အစပိုင်းမှာတော့လမ်းနေတဲ့ခြေလမ်းတွေရဲ့လှူရှားမှုတဘောကိုပဲတိနိုင်အောင်မတ်ကြည့်တာကအကောင်းဆုံးပဲဖြစ်ပါတယ်ဥပမာတစ်ဖြည်းဖြည်းအလမ်းနဲ့အမတ်တထတဲကြလာတဲ့အခါမှာထုံးစံအတိုင်းတမာတိကောင်းကောင်းတဲ့လာမှာဖြစ်ပါတယ်တမာတိဒီလာဒီနဲ့အမြတမာတိနမိတ်တွေလည်းပေါ်လာမှာဖြစ်ပါတယ်ဥပမာခြေလမ်းလမ်းနေရင်ခြေဘွားနဲ့ကြမ်းပြင်မထိတာမျိုးချလိုက်တဲ့ခြေဘွားဟာအမြင့်ကြီးကချနေရတဲ့သဘောမျိုးခြေလမ်းတွေကပေါ်ပွားနေတာမျိုးတခါတလေကြောက်ခဲဆွဲထားသလိုလေးလံနေတဲ့သဘောမျိုးကျမ်းပြင်နဲ့ထိတဲ့ခြေဘွားပြင်ဟာနူးညံ့ခြင်းကြမ်းတမ်းခြင်းစတဲ့ခံစားမှုမျိုးကျမ်းပြင်မှာရှောက်နေပေမဲ့ကောင်းကင်မှာရှောက်နေရတဲ့ခံစားမှုမျိုးစသည်ဖြင့်တမာတိနမိတ်အမျိုးမျိုးဖြစ်ပေါ်လာတတ်ပါတယ်အဲဒီလိုနမိတ်တွေဖြစ်လာတဲ့အခါမှာလဲအရှိအတိုင်းပဲတတိထားပြီးဝိရိယနဲ့အမှတ်မလွတ်အောင်မှတ်ကြည့်ပေးရမှာဖြစ်ပါတယ်
အဲ့ဒီလိုမှတ်ရင်မှတ်ရင်နဲ့တဖြည်းဖြည်းအလတ်နဲ့အမှတ်တထတီးဖြစ်လာပြီးမတ်တိစိတ်နဲ့လမ်းနေတဲ့ရုပ်သူ့အလုပ်သူလုပ်နေတာကိုသိမြင်လာမှာဖြစ်ပါတယ်ဒါကတော့တမာတိအားကောင်းပြီးအမှတ်နိုင်သွားတဲ့အခါအလိုလိုညံတိလာတဲ့သဘောဖြစ်ပါလေအဲ့ဒီမှာအဓိကလောထားဖို့ကအမှတ်ကိုစမှတ်တဲ့ဓမ္မမိတ်ဆွေတို့အနေနဲ့ခြေထောက်တွေရဲ့လှုပ်ရှားမှုနဲ့မတ်တည်ရတဲ့စိတ်အမှတ်တထက်တီးဖြစ်အောင်ကြိုးစားရမယ့်အချက်ဖြစ်ပါလေတကယ်တော့လျှောက်ပြီးတရားမှတ်နည်းဟာထိုင်ပြီးတရားအထုတ်တဲ့တရားမှတ်နည်းကိုအထောက်အကူဖြစ်စေတဲ့တရားမှတ်နည်းဖြစ်သလိုထိုင်ပြီးမှတ်ရာကဖြစ်ပေါ်လာတဲ့တမာတိကိုကြောက်ပြစ်မသွားအောင်တမာတိတဆက်ဆက်တိဖြစ်ဖို့အတွက်မှတ်ရတဲ့နည်းလေးဖြစ်ပါတယ်ဒီတော့ဧရိယပုတ်၄မျိုးလုံးမှာလမ်းလျှောက်ပြီးတော့လဲတရားမှတ်နိုင်နေဆိုတဲ့သဘောပဲဖြစ်ပါတယ်တကယ်တော့ဒီဈဉ္ဉံလျှောက်တရားမှတ်နည်းဟာလောက်ဖို့ခက်သလိုထင်ရပေမဲ့အလွန်လွယ်ကူတဲ့နည်းဖြစ်ပါတယ်ဘာဖြစ်လို့ပြောရသလဲဆိုရင်ဒီရှုမှတ်နည်းဟာခြေလမ်းတွေကိုတိပြီးလမ်းပေးဖို့ဆိုတော့ဒီတက်လွယ်တာမရှိတော့ပါဘူးဒါပေမဲ့ခက်နေတာကဒီလိုလွယ်တဲ့နှီးကိုအားထုတ်တဲ့အခါမှာစိတ်ကိုလွတ်မသွားအောင်လုပ်ဖို့ကခက်တာပဲဖြစ်ပါတယ်ခက်တယ်ဆိုလို့မလုပ်ဘဲနေပြန်လဲတရားအလုံးမှာတိတ်မဟုတ်တတ်တဲ့သဘောရှိတဲ့အတွက်လုပ်တာကတော့လုပ်ရမှာဖြစ်ပါတယ်ဓမ္မမိတ်ဆွေတို့နှီးတိပြီဖြစ်တဲ့အတွက်လိတ်လုပ်ဖို့ကတတိဝိရိယထားလိုက်ရင်ဖြစ်နိုင်တဲ့အတွက်ကြောင့်သတိထားပြီးကြိုးစားကြည့်ဖို့ပဲလိုပါတယ်။ဒါကြောင့်အချုပ်ပြောရရင်စဉ်စားလျှောက်ပြီးတရားမှတ်တဲ့အခါခြေလမ်းတိုင်းခြေလမ်းတိုင်းကိုတိပြီးပြီးလမ်းရမှာဖြစ်တဲ့အတွက်လမ်းနေတဲ့ခြေလမ်းတွေဟာအလတ်နဲ့အမတ်မပြတ်စေဖို့ဘယ်လမ်းရင်လဲဘယ်လမ်းတယ်ညာလမ်းရင်လဲညာလမ်းတယ်ကြွရင်လဲကြွတယ်လမ်းရင်လဲလမ်းတယ်ချရင်လဲချတယ်ရက်နေတဲ့အခါမှာလဲရက်တယ်လဲတဲ့အခါမှာလဲလဲတယ်လမ်းကျင်စိတ်ဖြစ်တဲ့အခါမှာလဲလမ်းကျင်စိတ်ဖြစ်တယ်လဲကျင်တဲ့စိတ်ဖြစ်တဲ့အခါမှာလဲလဲကျင်တဲ့စိတ်ဖြစ်တယ်ခြေဘဝမှာတခုခုခံစားမှုဖြစ်တယ်ဆိုရင်လဲခံစားမှုဖြစ်တယ်စသည်ဖြင့်အရှိကိုအရှိအတိုင်းလှုပ်ရှားမှုကိုလှုပ်ရှားမှုအတိုင်းခံစားမှုကိုခံစားမှုအတိုင်းစိတ်ဖြစ်မှုကိုစိတ်ဖြစ်မှုအတိုင်းတတိထားပြီးကြိုးစားမှတ်ကြည့်ကြဖို့တမာတိနဲလို့မှတ်လို့မရဖြစ်နေတဲ့အခါမှာလဲစိတ်မလျှော့ပဲဝရိယနဲ့ကြိုးစားကြည့်ကြဖို့ပြောချင်ပါတယ်ပြောတဲ့အတိုင်းလှုပ်ကြည့်ကြဖို့တိုက်တွန်းလိုက်ပါတယ်ကြားရင်မှရေးမကောင်းလို့တရားမထိုင်နိုင်ဘူးဆိုတဲ့အစဉ်ကြီးတွေပေးမနေတော့ပဲအမှန်တကယ်အာထုတ်ခြင်းသူများအတွက်ဒီနေ့ဟာအတင့်တော်ဆုံးဝိပဿနာအာထုတ်နည်းပဲဖြစ်ပါတယ်မြတ်စွာဘုရားရှင်တက်တော်ထင်ရှားရှိစဉ်ကစင်ကြံကမ္မထာနဲ့ယဟန္တာဖြစ်သွားကြတဲ့အရိယာသူတော်ကောင်းတွေများစွာရှိခဲ့ပါတယ်။ဒီဟုကျွန်းဥစ္စာဝါလိကအရတ်မှာတည်င်းသုံးနေတိုင်းတော်မူခဲ့တဲ့တက်တော်80ဝါတော်60ရှိတဲ့မာနာဂမထေကြီးဟာဆိုရင်လေခြေလမ်း3လမ်းပဲလမ်းပြီးရှုမယုံနဲ့ယဟန္တာဖြစ်သွားတဲ့ဒါရကတွေရှိခဲ့ဘူးပါလေဒါကြောင့်ဓမ္မမိတ်ဆွေတို့ရေုံကြီးကြီးနဲ့လုံလဝရိယစိုက်ပြီးကြင့်ကြံကြိုးစားအားထုတ်နိုင်ကြပါစေလို့ဆန္ဒပြုရင်းဤစာစုလေးကိုဓမ္မဒါနပြုလိုက်ရပါတယ်